မန္တလေးတိုင်းတရက်ဦးခရိုင်ငစုံမြို့နယ်တောင်ရွာဘူရွာဖုန်ကြီးကျောင်းမှာရှိတဲ့190ကျော်ပါစစ်တပ်စစ်ကြောင်းကိုဩဂုတ်လ16ရက်မှာဒေါ်လာရင်းပူပေါင်းတပ်ဖွဲ့တွေကတွားရောက်တိုက်ခိုက်ခဲ့တယ်လို့မန္တလေးခရိုင်တရင်ငါစီကသိရပါတယ်ညနေ3နာရီခန့်မှာဖုန်ကြီးကျောင်းဘက်ကိုဒရုန်းသုံးပြီးပုံသီးကျဲချခဲ့ပြီးတဲ့နောက်စစ်သားတွေကျောင်းအပြင်ကိုထွက်ပြေးလာချိန်မှာလေမီတာတရာအကွာကနေတိုက်ခိုက်ခဲ့ကြတယ်လို့ဆိုပါတယ်ကာကွယ်ရေးရဲဘော်တွေနဲ့မြေပြင်ကင်းတန်းတွေရဲ့သတင်းပေးချက်အရတိုက်ပွဲအတွင်းစစ်သား30ခန့်တည်ဆုံးပြီးဒဏ်ရာရသူတွေလည်းရှိတယ်လို့မန္တလေးခရိုင်တရင်ကစခန့်မှုပေးတာကအတည်ပြုပြောပါတယ်အဲ့မှာကဟိုပါဗျဟိုနေခံနေလည်းရှိတယ်ဟိုအဲ့ထက်မှာသူတို့မျက်မြင်ရဆိုရင်တော့30ကျော်လောက်ကျတယ်ခဲ့တဲ့ဟုတ်ကဲ့ဟုတ်ကဲ့အဲ့ရလေသူတို့ကျွန်တော်ပြခောက်တဲ့ချိန်မှာကျွန်တော်တို့ client နဲ့တခါကျွန်တော်တို့ကလေးဟာငစုံမြလမ်းပေါ်မှာပဲဒီငစုံဘက်တော့လမ်းပေါ်မှာကလေးဟာနဲ့ဒီကံကြီးပြမှာကျွန်တော်ဒီကံကြီးပြမှာကျွန်တော် point ဆွဲလိုက်ပြီးရဲ့အဲ့လားလည်းဖြစ်ရဲ့အဲ့ဒီဟိုကတောင်းသွားလိုက်ပြီးသူတို့ငစုံကိုပြန်တယ်ပါလား30ကျော်ဟာတော့30အောက်30ကိုကျော်ပြီးတော့ဟုတ်ကဲ့ဖြတ်ချက်တန်းရတယ်လည်းနေပြီးတော့ဒီကျွန်တော်တို့ point ဆွဲလိုက်တဲ့ချိန်မှာတော့အော်ဟဲ့နေရဘူးအကားကြီးထိုးရပြီအဲ့အားလည်းတော့တော်တော်များတော့တိုက်ပွဲဖြစ်ပြီးတနအိခန့်အကြမှာငစုံမြို့ကမင်းကြီးဖောင်ကတော်ရွာဒေါ်လန်အတိုင်းစစ်ကူကား3စီးနဲ့လာပြီးတိုက်ပွဲဖြစ်တဲ့နေရာကိုလက်နက်ကြီးတွေနဲ့ပစ်ခတ်ခဲ့တာကြောင့်ပြန်လည်ဆုတ်ခွာခဲ့ရတယ်လို့ဆိုပါတယ်ဟေးသာလာပြူခဲ့ပြီမင်းပြားသူလို့ဘာမှမပြောတော့ကြောက်လို့ဆန့်လို့ဒီကောဒီကအဲ့ဒီစစ်စင်ကြီးကိုမန္တလေးခရိုင်တရင်ကTGYR, You Gorilla Counter Revolution, Anzac Ngazo, Ngazo Myo Ne Bagapa, 925 Pyo Cha Tapwe, Wing of KSU, Mungya Kaya MS-8 Tayin, Pibay Tapan Sports South Mungya, Mungya Shwimi Pyo Cha Tapwe, Pidawin Pyo Cha Tapwe, Ahmadi Pyo Cha Tapwe Ro Bubong Lo Sangeera Alu Diya Bare.